Okay, allow me minglaba kanya PK Entertainment YouTube channel to play the song channel can you like to so like but the Givvy no message to la video the Givvy video na patabi YouTube video ji na jodi dollar channel man ni le bono di channel di ayin ga di video na patabi di ati sai di so bong so ni le ko di channel ပြောပြပြီးသားဖြစ်ပါတယ်ဒီနေ့မှာပေါ့နော်ကျွန်တော်ကတတ်မှတ်ချက်အချုပ်ပြသွားတယ်ဒီအနည်းဆုံးပေါ့နော် $0.19 ထုတ်လို့ရမယ့်ခွင့်ရေးကျွန်တော်ရရတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့လာပြီးထုတ်ပြပေးရမယ်အခုအရင်ဆုံးပေါ့နော်ဒီ Givvy video တွေကိုပဲတစ်ချက်ဝင်ပြလိုက်ပါဒီလိုပဲပေါ့နော်ရိုးရိုးဒီအခုဒီကျွန်တော်အပေါ်ဆုံးမှာပြထားတဲ့အတိုင်းပဲသူကဒီပေါ့နော်တရားရန်ခဏုံးဒီ minimum cash out ပေါ့နော်ဒါပြည့်သွားပြီသူကကျွန်တော်မှာ coin 2သိန်းရှိရပေါ့နော်2သိန်း 6,438ရှိတယ်ဒါကျွန်တော်ထုတ်ချင်တာပြည့်တော့ကျွန်တော်ဒီပဲထည့်ဝင်မလဲဆိုရင်ကျွန်တော်ဒီပေါ့နော်အောက်ကနေရင်ဒီအလဲတန်းမြောက်မှာရှိရပေါ့နော်ဒါဒီမှာဆိုရင်ကျွန်တော်ဒီဒါလေးရှိရပေါ့နော်ဒါလေးထဲရှိတယ်ပြီးဒီထဲကိုတစ်ချက်ဝင်လိုက်တယ်ပတ်စံအဲ့ logo လေးနဲ့တစ်ချက်ဝင်လိုက်တယ်အခုပေါ်မှာဆိုရင်ကျွန်တော်မှာကွာရရော balance နေရာမှာကျွန်တော်မှာ 0.20 USD ရှိပါလေသူကဒီပေါ့နော် coin 1000မှာသူကဒီ 0.01 USD နဲ့ပဲသူချိန်ခွင့်ပေးပါတယ်ဟုတ်ပြီဒီအောက်ကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီတော့ကျပေါ့နော် coin base နဲ့ထုတ်လို့ရမယ်Adam တို့ Via တို့ Buffett Mini တို့ပေါ့နော်အများကြီးပါ Amazon တို့ PayPal တို့ Like တို့ Binance တွေတော့ရမယ်ကျွန်တော်အခုပြောပြပြီးတော့တတိပြီးရမယ်အချက်ကတော့ဒီ Binance တို့ Like တို့ PayPal တို့မှာကျွန်တော်ဒီ Amazon တို့မှာကျွန်တော် 3day cash out ပေါ့နော်3ရက်နေမှသူကဒီ cash out သူကထုတ်ပေးမယ်ရုပ်ဒီ order တင်ထားမယ်တဘောမျိုးပေါ့နော်ဒီသူကဒီ 3day cash out ဒီပြင်ကိုဒီ PayPal တို့နဲ့ထုတ်မယ်ဆိုရင်အကယ်၍ဆိုထုတ်ခဲ့မယ်ဆိုရင်နိုင်ငံမတူတဲ့အတွက် fee အနေနဲ့မိတ်ဆွေတို့ဒီပေးဆောင်ရမှာဖြစ်ပါတယ်ဒါတော့ဒီကျွန်တော်တဘောလေးအရပြောပြပေးခြင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီ Lego နဲ့ instant cash out ချက်ချင်းထုတ်ချက်ချင်းရောက်ပေါ့နော်အဲ့လိုတဘောမျိုးပေါ့နော်ဒါအတင်းထုတ်ပေါ့နော်ဒါ computer system နဲ့တွားတဲ့စနစ်ကိုပဲကျွန်တော်ထုတ်ပြပေးတော့မှာပဲအခုဆိုရင်ကျွန်တော်ဒီ coin base ကိုကျွန်တော်ယူထားလိုက်တယ်ဒီက minimum cash out ကျတော့သူကရေးထားတာအနည်းဆုံး $0.19 USD ပဲရှိရမယ်အခုကျွန်တော်မှာ$0.20ဆိုတော့ကျွန်တော်ထုတ်လို့ရတဲ့အနေထားပေါ့နော်ဒါကျွန်တော်နမူနာပဲထုတ်ပြပေးတော့မှာပါအပြင်ဒီနားမှာ crypto email ပေါ့နော် crypto email နေရာမှာ message တို့ရဲ့ဒီ coin base email ပဲထည့်ပေးလိုက်ပါဟုတ်ကဲ့ coin base email ထည့်ပြီးတော့ဆိုရင်ဒါamount ဆိုတဲ့နေရာမှာမိတ်ဆွေထောက်ရမယ့်ပမာဏလေးကိုပဲမိတ်ဆွေထည့်ပြရမှာဖြစ်ပါတယ်ကျွန်တော်မှာရှိတဲ့လောက်ကsorry ဗျာ$0.20တော့အကုန်ပဲပေါ့နော်ဒါကြောင့်လို့ကျွန်တော်ရေးလိုက်မယ်ဟုတ်ကဲ့ကျွန်တော်ရေးပြီးတော့ဆိုရင်ကျွန်တော်ဒီ withdraw ဆိုတဲ့ဒီနေရာပေါ့နော်ပြရအောင်ဒီစာလေးရေးထားတာလေးကိုပဲတစ်ချက်နေပြလိုက်ပါဟုတ်ကဲ့ပေါ့နော်ဒါတော့ပုံမှန်ဒီ Givvy application တွေမှန်တယ်များပေါ့နော်ဒီထုတ်မယ်ဆိုရင်ကျွန်တော်တေချာပြီလားပေါ့နော်တကယ်လို့ mind တော့တာဝန်ယူလို့မရဘူးပေါ့နော်ဒါ response ကတာဝန်ယူဘူးလို့သူပြောပြပါတယ်မိတ်ဆွေဒီ Gmail တာထည့်ထားပြီးတေချာပြီဆိုရင်ဒါမိတ်ဆွေဒီ confirm လေးပဲတစ်ချက်နေပြလိုက်ပါဒါဆိုရင်တော့ you have successfully withdrawn ပေါ့နော်$0.20 USD ပေါ့နော် to your coin base account ဒါလွှဲလိုက်ပြီဆိုတော့သူက successfully တော့ပြသွားပြီဒီနေရာမှာဆိုရင်ကျတော့ဒီမှာပေါ့နော်ကျွန်တော်မှာဆိုရင်ဒီမှာပေါ့နော် my transaction နေရာမှာကျွန်တော် Gmail နဲ့ဒီနေ့ရက်စွဲဒီနေ့အချိန်ဒါမှသူထုတ်သွားတယ်လို့သူပြတယ်ဒီမှာပေါ့နော် the transaction is still in process ပေါ့နော်သူကချက်ချင်းတော့မရောက်သေးလို့သူပြောတယ်in process ဆိုတော့ process နေရာသူဒီလုပ်နေရပေါ့နော် is may take up to 5 business day ပေါ့နော် for the transaction to complete is may take up to 9ရက်ဒီမှာနော်ဒီစနေနေ့တနေ့ကလွယ်ပြီးတော့ဒီတနေ့ကနေဒီတောက်ကြနေ့9ရက်နေ့ပေါ့နော် business day ဖြစ်တဲ့9ရက်နေ့မှာသူဒီကြားထဲမှာသူလွယ်ပြီးမှလည်းသူပြောပါတယ်ဒါချက်ချင်းရောက်မရောက်တော့ကျွန်တော်မသိဘူးဒါပေမဲ့ balance အနေနဲ့ကျတော့ကျွန်တော်ဒီထဲကနေတော့နှုတ်သွားပြီပေါ့နော်အခုမှဆိုရင်ကျွန်တော် balance ကျတော့ဒီအပေါ်မှာဆိုရင်မရှိတော့အခုမှဆိုရင်ကျွန်တော် balance ကျတော့3ရာခိုင်နှုန်းပဲကျွန်တော်ရေပေါ့နော်ဒါကြောင့်မို့ဒီထဲမှာတော့မရှိတော့ဘူး balance အနေနဲ့လည်းကျွန်တော်မရှိတော့ဘူးဒါပေမဲ့ကျွန်တော်ဒီ mail ထဲတွားပြီးတော့တစ်ချက်လောက်စစ်ကြည့်မယ်ပေါ့ဗျာမိတဲ့တစ်ချက်လောက်တွားစစ်ကြည့်တော့သူကမရောက်သေးဘူးပေါ့နော်ဒါ instant cash out လို့တော့ပြောထားတယ်ဒါပေမဲ့အခုတော့ချက်ချင်းမရောက်သေးဘူးပုံမှန်ပြန်တော့ Givvy ကတော့ခုနောက်ပိုင်းချက်ချင်းတော့မရောက်ဘူးဒါ9မိနစ်လောက်တော့ကျွန်တော်စောင့်ရတယ်ပေါ့နော်ဒီ
YouTube video ဒီကြည့်နေတဲ့ဒီပေါ့နော်ဒေါ်လာရှာနိုင်မဲ့ဒီ software ပေါ့နော်ဒီ Givvy video software ပေါ့နော်ဒီကောင်ကတော့ကျွန်တော် first time အခုမှထုတ်တာပါတခြားပေါ့နော်ဒီ like တွေပါလို့ပေးနေဒေါ်လာရတဲ့အပိုင်းကျတော့ကျွန်တော်ဒီထုတ်ခဲ့ပူတယ်အဲ့လည်းဒီကျွန်တော်9မိနစ်လောက်စောင့်လိုက်ရပါတော့အခုကျွန်တော်9မိနစ်လောက်တစ်ချက်လောက်စောင့်ကြည့်လိုက်မယ်ပေါ့ဗျာဟုတ်ကဲ့ပေါ့နော်အခုကျွန်တော်ဒီဘောနေဆွဲချလိုက်တဲ့အခါမှာဒီမှာဒီ Coinbase ကနေဒီပေါ့နော် 0.00007 BTC ပို့လာလိုက်တယ်ဒါပေမဲ့သူကဒီပေါ့နော်ဒီအခုဒီ market စင်းလုံးတွေကကျနေရပေါ့နော်ဒါကြောင့်ကျွန်တော်ဒီ 0.21 USD နဲ့ညီတဲ့ဒီ BTC လေးကိုဒီ Givvy limited ကနေအကြောင်းစီကိုပို့လာလိုက်တယ်ဒါကျွန်တော်3မိနစ်လောက်ပဲကျွန်တော်စောင့်လိုက်ရတယ်ခုနကကျွန်တော်မိတ်ဆွေတို့ပြောပြတဲ့ဒီ9မိနစ်လောက်စောင့်ရမယ်ဆိုတဲ့နေရာမဟုတ်ဘူးနော်ဒီမှာ business တွေကနေပဲဒီလွယ်ပြီးမယ်လို့ပြောပြမယ်ဒီနေ့ကျတော့တနင်္လာနေ့ဆိုတော့ဒီ service တွေလွယ်တယ်ဒါကြောင့်ဒီအခုဆိုရင်ကျွန်တော်နော်ဒီ Givvyမေးကနေလဲပို့လာတယ်ပြီးကျတော့ဒီ software ပေါ့နော် Givvy software ကနေလဲဒီ Givvy video software မှာလဲ you have successfully withdrawn ပေါ့နော်ဒါထုတ်လိုက်ပြီဆိုတော့အကြောင်းပေါ့နော်သူကဒီစာလေးပို့လာတယ် successful withdraw ပေါ့နော်ပြီးရင် Coinbase မှာလဲဒီကျွန်တော်မှာပေါ့နော်ဒီ you receive 0.00007 BTC လဲရောက်တယ်ပေါ့နော်တောက်ကြောင်းစာလေးပို့လာပေါ့နော်ဒါကျွန်တော်မျိုးစီလာပြီးတော့ like လေးပြပေးတာပါအခုကျွန်တော်မီးတဲ့ဒီချောင်းဝင်လိုက်မယ်အခုဆိုရင်ဒါ9:23ပေါ့နော်9:23ဆိုရင်ဒီမှာကျွန်တော်က19:20လို့ခုနဒီ Givvy video မှာပြထားတယ်19:20 9:20မိနစ်မှာကျွန်တော်ထုတ်လိုက်တယ်ဒါပေမဲ့9:23 PM မှာသူကရောက်လာတယ်ပေါ့နော်ကျွန်တော်မိတ်ဆွေတို့နမူနာဆော့ပြပေးခြင်းဖြစ်ပါတယ်ဒါမိတ်ဆွေတို့ဒီနော် Rar File နေကောင်းကောင်းရှာနိုင်မယ်ဆိုရင်မိတ်ဆွေတို့ပို့ပြီးတော့ပွိုင်းများရပါမယ်ဒါမိတ်ဆွေတို့နော် YouTube တွေ video နဲ့ဒီတိုင်းဒီကျွန်တော်ဒီပုံမှန် software မှာကြည့်မှန်းစားဒီ Givvy video မှာဒီ YouTube video ရိုက်ဆိုင်တော့ကြည့်မယ်ဆိုရင်မိတ်ဆွေတို့ပွိုင်းနေရမယ်ပွိုင်းကနေတဆင်မိတ်ဆွေဒေါ်လာတွေလဲခွင့်ရှိမယ်ဒီအပြင်ပေါ်နော်မိတ်ဆွေတို့ဒီတခြားတငယ်ချင်းတွေကိုလည်းဖိတ်ခေါ်နိုင်မယ်ဆိုရင်မိတ်ဆွေတို့ဒေါ်လာတွေလည်းထပ်ပြီးတော့ပို့ပြီးတော့ရနိုင်မယ်အခွင့်အရေးလေးပါဒါတော့ဒီဘာလို့ပုံမှန်ဒီနေ့စဉ် YouTube video လေးကြည့်ရင်လည်းဒီဝင်ငွေရှာနိုင်မဲ့နည်းလေးပါအင်္ဂါနေ့ပေါ့နော်ဟုတ်ကဲ့ဒီဗီဒီယိုနဲ့ပတ်သက်ပြီးမိတ်ဆွေတို့မရှင်းနားမလိုက်တာရှင်ကျွန်တော်ဒီ Beacon Entertainment YouTube channel မှာလာပြီးတော့မေးမြန်းနိုင်ပါလေကျွန်တော်ဒီ channel ကိုလည်း subscribe ပေးနေအားပေးကြပါအောင်နော်အားလုံးပဲမင်္ဂလာရှိတော်နေ့လေးပြပါစေဗျာ